ရှနီရန်ကုန်မြို့ဖုံးသတင်းဆောင်ကနေတင်ဆက်ပေးမှာကတော့ရန်ကုန်တိုင်းဒေသကြီးကုံဆောင်အစိုးရရေးဒီပြိုင်ပွဲဝင်များကိုဂုံပြူကျူစုနှုတ်ဆက်တဲ့သတင်းဖြစ်ပါတယ်။နေပြည်တော်ဗဟိုအဆင့်တွင်ကျင်းပပြီးစီးခဲ့တဲ့24ကြိမ်မြောက်မြမရူရအစိုးရရေးဒီပြိုင်ပွဲကြီးတွင်ရန်ကုန်တိုင်းဒေသကြီးကိုစားပြုရှင်ပြိုင်ခဲ့ကြသောပြိုင်ပွဲဝင်အဖွဲ့များဟာလူဝေမာတရက်မွန်လွယ်ပိုင်းကမယန်းကုန်မြို့နယ်အပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းဘုတ်ဌာန MCC တို့မော်တော်ယာဉ်များဖြင့်ပြန်လည်ရောက်ရှိလာရာရောင်းတိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းနှင့်တိုင်းဒေသကြီးဝင်ကြီးများတိုင်းစင်ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များအာကစားနှင့်ကာယပညာသိပ္ပံရန်ကုန်မှကျောင်းသားကျောင်းသူများသူနာပြုတက္ကသိုလ်ရန်ကုန်မှကျောင်းသားကျောင်းသူများ OC ဒုဘက်အဖွဲ့များကဂုဏ်ပြုကျေးဇူးကြပြီးဝင်ကြီးချုပ်နှင့်ဝင်ကြီးများကတဦးချင်းနှုတ်ဆက်ကာလေးလေစားဖြင့်တည်ခင်းအိတ်ခမ်းကြပါသည်အဲ့ဒီနောက်ရှောင်းတိုင်းဒေသကြီးအစိုးရရေးတီအောင်နိုင်ရေးဦးစီးကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဦးရေချုပ်ဦးထေအောင်ကပြိုင်ပွဲတွင်ရှင်ပြိုင်ခဲ့ရတဲ့ပြိုင်ပွဲအတွေ့အကြုံများကိုရှင်းလင်းတင်ပြပြီးဝန်ကြီးချုပ်ကဂုံပြူချီချူစကားနဲ့တိုင်းဒေသကြီးရဲ့ဂုံကူဆောင်ကအခုလိုစုများရရှိအောင်စူးစမ်းပေးခဲ့ကြသူများပြိုင်ပွဲဝင်များမိဘများနဲ့တာဝန်ရှိပုဂ္ဂိုလ်များအလုံးကိုဂုဏ်ယူပါကြောင်းပြောကြားပါတယ်ရှောင်းတိုင်းဒေသကြီးကိုစားဖြူပြိုင်ပွဲဝင်အဖွဲ့ဟာပြိုင်ပွဲဝင်အမှုပညာရှင်အမျိုးသား225ဦးအမျိုးသမီး163ဦးတို့ဖြင့်ပြိုင်ပွဲဝင်ဘာသာရပ်28မျိုးပါဝင်ရှင်ပြိုင်ခဲ့ကြရာပြိုင်ပွဲပြီးတွင်ရွှေတိစုပ်88ခုငွေတိစုပ်28စုကြေးတိစုပ်28စုအထူးစုတစုဖြင့်စုစုပေါင်းစုတိစုပ်143ခုစုခုရရှိခဲ့ကြောင်းသိရပါပါရှင်ဒီသတင်းကိုတော့စမ်းချုပ်ဦးကပေးပို့လာတာပါနောက်ဆုံးတင်ဆက်မယ့်သတင်းကတော့မြို့တော်ဝန်ဦးပိုထေးပြည်လန်းကတရားကွန်ကရစ်ထပ်ပိုးလာခင်းစင်လုပ်ငန်းကွင်းသို့တော်ရောက်ကြည့်ရှုစစ်ဆေးတဲ့တဲ့တွင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီမင်းသားရေဝင်ကြီးရန်ကုန်မြို့တော်စီမင်းသားရေကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးပိုထေးဟောင်းတာဝန်ရှိသူများလိုက်ပါလျက်အောက်တိုဘာ31ရက်ည10:00နာရီကအင်းစိန်မြို့နယ်ပြည်လန်းနယ်သီရိမင်္ဂလာလမ်းစုံသို့တော်ရောက်ပြီးအင်ဂျင်နီယာဌာနလက်နေတတာမှပြည်လန်းလေးစိတ်လမ်းစုံနဲ့သီရိမင်္ဂလာလမ်းအကြားအရှေ့8350ပေးအကျယ်82ပေးဒူကိုလမ်းမကတ္တရာကွန်ကရစ် AC ထပ်ပိုးလာခင်းစဉ်လုပ်ငန်းခွင်သို့ကြည့်ရှုစစ်ဆေးပြီးလုပ်ငန်းခွင်အန္တရာယ်ကင်းရှင်းရေးစံချိန်စံညွန်ကောင်းမွန်စေရေးလမ်းနယ်မလူကင်းတဲ့အပင်းများရွှေပြောင်ဆက်ပြူရေးနဲ့လမ်းလေကျွန်းကတုံးများတိုက်ချိုစစ်ကြောရေးတို့ကိုဆောင်ရွက်မှာကြပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးတယ်လို့သိရပါတယ်ဒီသတင်းကိုတော့မိုးဝင်တဲ့သတင်းထုတ်ကပေးပို့ထားပေးဖြစ်ပါတယ်ရှင်